ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။နှွေဦးသတင်းများကဏ္ဍမှကျေဇူးလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့နှွေဦးသတင်းများကိုစင်စစ်မှတ်ပြက်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလှုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပောက်ကိုတော်နဲ့ဥဝတော်ဝတို့ဆင်ကျင်နိုင်ဖို့ဘုံဘုံမိုက်ကေမှာဩဝါဒစကားများပြောပါမည်တဲ့ UB ကိုတော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်တို့ဒီလိုက်ထဲမှာရှိတဲ့ဒကာတွေဒကာမတွေအလုံးမင်္ဂလာပါအောက်မှာရှိတဲ့ကျွန်တော်ဒီဒကာမတွေရောပေါ့နော်အောက်မှာရှိတဲ့တို့ကောင်းလဲရဲဘော်တွေပေါ့နော်အာဒီဈာထဲမှာဖုံးလေးပါတွေမထိုးပါနဲ့ဟုတ်နော်ဒါဦးစင်ပြောချင်တာပေါ့ဘာလို့ဆိုတော့ကွာဟိုဝိရတုလည်းမဟုတ်ဘူးပောက်ကိုတော်လည်းမဟုတ်ဘူးဝရမလည်းမဟုတ်ဘူးဝတဝလည်းမဟုတ်ဘူးလေနော်950လည်းမဟုတ်ဘူးအဲ့ဒါအမေသားကနေဥစဉ်ဖြစ်တာဆိုတော့ဟုတ်လားနော်အာဒီလိုသာသနာ့ဘောင်တွေကိုဝင်လုံးဝင်ခိုင်လေးမှာဟိုတန်ခါဝင်နေရဲ့အညီနေချင်တာပေါ့ဟာနော်နေချင်တယ်အဲ့ဒီချိန်မှာအဲ့လိုအချိန်တော့ခွပြဖို့ကြည်ဖို့တွေတို့ဘာတို့ညာတို့ကဝတဝလည်းမဟုတ်ဘူးနော်အလူမခံဘူးလေနော်အလူလည်းမခံဘူးအဲ့ပင့်မှာလည်းတခါကြီးစေကိုင်တခါကြီးရဲ့ဟိုနဲ့ဖုန်းနံပါတ်တင်ပေးထားတယ်ပေါ့နော်အဲ့တကယ်လို့အဲ့လိုမျိုးပေါ့နိုင်ငံတော်တောင်းတနေရာထောက်ပတ်မယ်ဆိုရင်တော့အဲ့တခါကြီးကိုဆက်သွယ်သွားပေါ့နော်ဖုန်းနံပါတ်တင်ပေးထားတယ်အာဦးစင်ပြောချင်တာဦးစင်မက်ဆန်ဂျာထဲမှာလည်းအာဦးစင်ဖုံးကဒါစရဲကြိုင်တခါကြီးကြိုင်လာတာပေါ့ဟာနော်အဲဒါကြောင့်အဲထဲမှာပဲကိုမကိုချိတ်ဆက်သွားပြီးတော့အဲ့လိုမျိုးထောက်ပတ်မယ်ဆိုလဲထောက်ပတ်လို့ရတာပဲဟာလားနော်ဒါပေမဲ့ဦးစင်တော့စကားပြတ်မပြောသေးဘူးပြီးတော့ TikTok မှာလည်းမတင်သေးဘူး TikTok ကလည်းအကုန်လုံးကြကုန်ပြီဆိုတော့နေနော်အဲဒါကြောင့်တခါကြီးတွေတခါမကြီးတွေဟုတ်ကဲ့ပါဒီတော့ကြည့်တော့လို့မဟုတ်ဘူးလေ။ဟိုဦးစင်တို့ဦးစင်တို့ကြည့်တော့လို့တခါတခါမကြီးတွေပေါ့။ဟလာ။ပွားများတဲ့ဒါနကုသိုလ်စောင့်တည်ရတဲ့သီလကုသိုလ်လှူဒန်းရတဲ့ဘာဝနာကုသိုလ်ကံတို့ကြောင့်စားရဆင်ပြေကြပါစေ။နော်။စားရဆင်ပြေကြပါစေ။မြန်မာနိုင်ငံကြီးလည်းအများဆုံးငြိမ်းချမ်းပါစေပေါ့။ဟိုကဘာကြောင့်အဲ့လိုမျိုးဟိုနိုင်ငံရေးဟိုထောက်ပံ့လာတဲ့လူတွေရဲ့ငွေကိုဥစဉ်ပါကြောင့်ဖုံးလက်ခံစကားပြောပြီးတော့မကောက်ခံလဲဆိုတော့ဥစဉ်တော့ဖះသားတော့အစ်စ်အမှန်လေဟိုတင်ငန်းကြီးပတ်ပြီးတော့ဟိုဥစဉ်ဒီဝါတော်ဝါတို့လိုအပေါက်ကိုတော်တို့လိုဒါအော်မကောင်းကြောင်းပြောတာမဟုတ်ဘူးเนาะဒါအဲ့ကိုတော်တွေရဲ့ဘယ်လိုခေါ်မလဲလက်တွေ့သူတို့ကြည့်သုံးနေတဲ့အရာဟိုတွေ့ရမြင်ရတာသာသနာအတွက်စိတ်မကောင်းစရာတွေပေါ့ဟာเนาะသာသနာအတွက်စိတ်မကောင်းစရာတွေဦးစင်းတို့ဝတ်တုံးဝတ်ခိုက်လေးမှာဝင်းနီးနဲ့အညီနေခြင်းလဲဟာเนาะအဲ့ကြောင့်ဟိုအမတရားပတ်တော်သားဆိုတော့ကြည်ကလည်းမလို့ပါမလို့ပေါ့နော်အဲ့ဒါမျိုးအဲကြောင့်ဝတ်တော့ကိုတော်ဝတ်တော့တို့ပောက်ကိုတော်တို့ပောက်ကိုတော်တို့လဲအာတပိတော့ပြောချင်တာတန်ခါဝင်းနီးနဲ့အညီနေပါဟာနော်ဟာဖဲဖဲပါတော့တန်ခါဝင်းနီးနဲ့အညီနေပါအဲဒီနေ့အာတပိတော့ဒီကိုယ်တော်တို့ပြောချင်တာကိုတော်တို့ဆိုရင်ဘလောက်ကူလောင်သားလဲပေါ့နော်တင်ငန်းဝတ်နဲ့ဒီလောက်အေးချမ်းတာအာတပိတော့ရှောင်းဒီမဲအောင်ဒကာကြီးမဲအောင်လှိုင်ဘက်ကနေပြီးတော့တပိတော့
ထိုင်တဲ့ကမှာဖောင်ဝလန်းထောက်တော့မှာဆိုရင်တပိတော့ပုလူစင်လူဘွားနဲ့ရှောင်းနေတိတ်နေရတဲ့အချိန်မှာညီငယ်လေးတွေအမလေးတွေကကိုမိုက်ကဲဘာလို့လဲဘာလို့လဲဖုံးလန့်ထိုးကြတဲ့အချိန်မှာအဲ့တုန်းကလိုချင်တတ်မှတ်မှုရှိတယ်အစားချင်းနဲ့လိုချင်းနဲ့ပဲချမ်းသာဘွားလားနော်ဒီလိုမျိုးတင်ကန်းယုံဘွားနဲ့နေလိုက်တော့တက္ကမကြီးဖုံးထိုးလာတဲ့ဦးစင်းဘာလေးလိုအပ်လဲပြောလာပါသဘာမှမလိုအပ်ဘူးတပိတ်တစ်လုံးရှိရင်ရပြီတပိတ်တစ်လုံးရှိရင်ဆွမ်းဖုံးလို့ရပြီပတ်စံတစ်ချက်မှမကင်တော့ဘလောက်အေးချမ်းသာလဲသာသနာပေါ့နော်ဒါပေမဲ့အခုဝါတဝါတို့ပောက်ကိုတော်တို့ဝိရသူတို့တွေ့ရမြင်ရတာအမှန်တရားကိုမတရားမှသိပါလည်းရက်နဲ့အသင်္ကန်းကြီးယုံပြီးတော့မုဒ္ဒဝါဒကြီးတုံးနေကြတာဒါကကိုယ့်ဘက်ကကြည့်လဲလက်ဖဝါသူ့ဘက်ကကြည့်ကိုယ့်ဘက်ကကြည့်တော့လက်ဖမှုသူ့ဘက်ကကြည့်တော့လက်ဖဝါဆိုပေမဲ့ဒါကအမှန်တရားကိုအမှန်တရားတိုင်းမြင်နိုင်ဖို့တော့လိုတာပေါ့နော်မြင်နိုင်ဖို့လိုတာအဲ့ဒါကြောင့်အသင်္ကန်းယုံလာပြီဆိုရင်ဖရာသားတော့ပဲဒီနော်ဖရာသားတော့ရဲ့ဝင်းကြီးနဲ့အညီညဉ့်ညမ်းတဲ့ဇကားတွေတုံးတုံးနေတာတွေဟာအမျိုးဘာသာသာသနာကိုစောက်ရှောက်နေတာလားအမျိုးဘာသာသာသနာထွန်းကားဖို့လုပ်နေတာလားပေါ့နော်ဒါကြောင့်ကိုတော်တို့ပြောနေတာတွေဟာတနေ့တနေ့ဇကားပြောနေစုံနေတာတွေဟာတကယ်တန်ခါဝင်းနေမညီသလိုဗုဒ္ဓဘာသာကိုလည်းညှိုးနှွမ်းစေတယ်ပြီးတော့နည်းနည်းလေးဆက်ပြီးတော့ပြောချင်တာဒီเจ้าမှာဒီဦးစင်းမိုက်ကဲဦးစင်းဝတ်တဲ့ခါကျလို့ရှင်ဦးစင်းမိုက်ကဲเจ้าကတည်းကเจ้าကိုဝင်ပြီးတော့စီးမယ်ပေါ့နော်ဦးစင်းမိုက်ကဲလူဘဝတော့ကကျတော့စီးဖို့ပါဖို့ဒါနော်ဝင်ဖမ်းမဲ့ဆိုပြီးတော့မပြောဘဲနဲ့သင်္ကန်းစီးတော့မှဝင်ဖမ်းမယ်လို့ဝင်စီးမယ်လို့တခါကြီးမရောက်လိုက်အောင်ထောက်ခံတဲ့ဒါလူတွေကပေါ့ထိုင်းနိုင်ငံလူတွေကပြောနေတယ်ဆိုတော့အစတော့ကမျိုးသားကြီးမျိုးသားကြီးလို့ဩခဲ့တာသာသနာတကယ်တခါကြီးမရောက်လိုက်ရှိမှမျိုးဘာသာသာသနာဘုရားဘာသာထွန်းအားနေတယ်လို့អនិច្ចတဲ့လူတွေကမိုက်ကယ်ဖုန်းကြီးဝင်မှာဟိုလာဝင်စီးမယ်ဆိုတာတော့ဒါတော့မဖြစ်သင့်ဘူးလို့ထင်တာပေါ့เนาะအဲဒါကြောင့်ဟိုအခုလိုမျိုးညလည်းလာပြီးတော့ချောင်းကြတယ်ဆိုတာသိတယ်เนาะသိတယ်တခါကြီးမောင်အေးနိုင်လာဟမ်လူဟုတ်လားဟုတ်တယ်တခါကြီးမောင်အေးနိုင်ဟာတော့တင်ငန်းမဝစ်ခင်တော့တကယ်ဆိုတင်ငန်းမဝစ်ခင်တော့ဦးစင်းရှိကိုလာခဲ့ရမှာเนาะပြောရမှာเนาะတင်ငန်းယုံတော့မှဘယ်เจ้าမှဦးစင်းဝစ်တာအချင်းเจ้าမှဝင်ဆွဲမဲ့တို့ဘာလို့ညာလို့ဆိုတာသူများနိုင်ငံမှာဗုဒ္ဓဘာသာကိုကိုယ့်ကြောင့်မညှိုးနှွမ်းစေနဲ့ကိုယ့်ကြောင့်ဗမာအရှင်ဟန်တန်ကတွေသာသနာမညှိုးနှွမ်းစေနဲ့ပေါ့ဟုတ်လားနော်ပြောချင်တာဒါမျိုးဘာသာသာသနာမျိုးဘာသာသာသနာအော်နေတဲ့ဒကာကြီးအေးနိုင်တို့ရဲ့ဟိုပြောနေတဲ့ဟာနဲ့လောက်ရက်နဲ့ကန့်ညီလားမညီလားကိုကိုကိုတုံးသက်ပေါ့ဟုတ်လားနော်အဲကြောင့်ဦးစင်းရှိကိုအဲ့ဒါလိုအကြမ်းဖက်ဖို့ဒီကြောင်းဝိုင်းတဲ့ကိုလာမယ်ဆိုရင်တော့ဦးစင်းရတဲ့ဇာယပုဂ္ဂိုလ်မဟုတ်ဘူးเนาะဦးစင်းကကိုရဲနိုင်လို့ရောက်နေပြီကိုလီကာနာတပြည့်ချက်တော့ကျွစင်းရဇာယပုဂ္ဂိုလ်မဟုတ်ဘူးဦးစင်းကတကရှောင်းလိန်ဖိုးကြီးမလောက်ရှိဘူးเนาะပြောထားတာကိုရဲနိုင်လို့ရောက်နေအဲဒါကြောင့်ဦးစင်းတို့ဟုတ်ဒီလိုသာသနာဘောင်တွေကိုဝင်ကျင်လေးမှာကောင်းကောင်းမွန်မွန်နေခြင်းလေเนาะအေးအေးချမ်းချမ်းလေးနဲ့ဝင်းကြီးနဲ့အညီနေကြတာပေါ့နော်ပါလာစီကလည်းမကြအောင်ဟာနော်အားကြောင့်ဒီလိုမျိုးတင်ငန်းစီမှလာဟမ်းမဲ့စီမဲ့ဘာညာဆိုတာဒါလူမှုရေးပြဿနာမဟုတ်ဘူးဒါနိုင်ငံရေးပြဿနာကြောင့်
တခါကြီးတို့ကမရောက်လိုက်တခါကြီးမရောက်လိုက်ထောက်ခံတယ်ဦးစင်းတို့ကမထောက်ခံဘူးအဲ့ဒီဂျာနာဂျာမှာဦးစင်းကဘလို့ဖြစ်နေလဲဆိုတော့အင်္ဂုလိမာလာဇတ်တော်တွေရနေတယ်နော်အင်္ဂုလိမာလာလက်ညိုးပေါင်း1000ဖြတ်နေတုန်းကအင်္ဂုလိမာလာနဲ့တွေ့မှကြောက်နေရှောင်နေကြတယ်ဘာကြောင့်လဲလက်ညိုးဖြတ်ခံထိမှကြောက်နေအင်္ဂုလိမာလာအကျွတ်တရားတွေရပြီးတော့သင်္ကန်းစီးသွားတဲ့အချိန်မှာပဲခေါင်းစိတ်စိတ်မွားမွားရိုက်ခွဲခံထိရဆိုလိုပဲပေါ့နော်ဦးလို့စင်လူသားဘဝနဲ့တုန်းကတော့တွေ့ဖို့ပြုဖို့အာစီးမဲ့ဖမ်းမဲ့စီးမဲ့မလုပ်ခဲနဲ့သင်္ကန်းစီးထားမှဒါဖမ်းမဲ့စီးမဲ့ဘာညာဆိုတော့ဦးစင်လည်းဇာယပုဂ္ဂိုလ်မဟုတ်ဘူးနော်ရှောင်းလိန်ဖိုးကြီးမလုပ်ချင်ကျိုးပြောတာလားကျိုးပြောတာလားနော်အကြောင်းကိုကြောင်ဘာသာသာသနာကိုမညှိုးနှွမ်းပါစေနဲ့နော်ကိုကြောင်ဘာသာသာသနာမညှိုးနှွမ်းစေနဲ့ဟုတ်လားနော်အဲ့တော့ပဲတခါကြီးအေးနိုင်ကိုဦးစင်ပြောချင်တယ်အဲ့ဒါဒီတန်းမှာဟိုတော့လောက်ကမဲ့တစ်ချိန်တော့ကတော်လန်ရေးတော့တောင်းဆိုခဲ့ကြတဲ့အောက်ကဖွဲ့စည်းတွေလည်းရှိကြတယ်နော်အဲ့ဒီချိန်မှာဦးစင်းဘာမှအဲ့ဒါတွေမပြောချင်သေးဘူးနော်မပြောချင်သေးဘူးဆိုတော့ညာလဲဒါပေမဲ့အမနေ့ကတောင်းဆိုလာတဲ့အဖွဲ့ကတော့ဟိုမှာဒဂါကြီးအုတ်ကြီးကို15သိန်းပို့ခိုင်းလာတယ်။အိုးမပြောပါဘူးဆိုတော့ပြောမှမပြောဘူး။ဟုတ်နော်နောက်မှဦးစင်းကထွက်မှအဲ့ဒါတွေလုပ်ပေးမယ်အခုတော့ဘာမှမပြောသေးဘူးအာပြောချင်တာတကယ်လို့အဲ့နိုင်ငံတော်ထောက်ပံ့မဲ့သူတွေရှိတယ်ဆိုလို့ရှိရင်တော့မက်ဆန်ဂျာထဲမှာပဲဟာနော်ဘာနံပါတ်လေးတွေဘာလေးလှန်တောင်းပြီးတော့ထည့်ပေးထားလို့ရတယ်နော်ဒါပေမဲ့ဦးစင်းနဲ့တော့စကားပြောလို့ရအောင်မဟုတ်ဘူးနော်ဦးစင်းနဲ့လိုင်းကပျောက်ပျောက်သွားတယ်ဦးစင်းနဲ့တော့စကားပြောလို့ရအောင်မဟုတ်ဘူးအဲ့တော့ဒီချိန်မှာဦးစင်းလည်းဖျားသားတော့ဝင်းကြီးနဲ့အညီနေကြတာပေါ့နော်ပါလာစိကတ်တွေပါကြီးကြလဲကြမှာလဲဆိုရနော်ဟိုဘက်ကဝါတဝါတို့ပောက်ကိုတော်တို့ဟိုဘလို့ပဲအကြမ်းဖက်နေဖက်နေလုံနေလုံနေဒါပေမဲ့ဒီပုံကိုယ်တွေနဲ့ကိုယ်တွေနဲ့ကအစရိယခံယူချက်ချင်းလည်းမတူဘူးအာစိတ်တချင်းလည်းမတူညီကြဘူးဆိုတော့ယဟန်ဘဝမှာလည်းအမြင့်မြတ်ပုံမြင့်မြတ်နီးအတူညီမှာမဟုတ်ဘူးလေနော်အဲကြောင့်ဒီကိုတော်တွေလောက်တလို့ကိုလည်းလောက်မှာမဟုတ်ဘူးနော်အဲကြောင့်ညောင်းနိုင်ငံမှာရှိတဲ့ကဘာသူကဘာသားအားလုံးသရဝတိအားလုံးချမ်းသာချမ်းသာကြပါစေအဲနော်ဒီပြည်မှာဝေးကွာပြီးတော့မှာမြန်မာနိုင်ငံကြီးလည်းအများဆုံးငြိမ်းချမ်းကြပါစေဟာနော်အဲတရားတော်စစ်တီတော်တွေလည်းအောင်နိုင်ပွဲတွေရရှိပါစေစတောင်းပေးတယ်ကဲဒီလောက်ပါပဲဦးစင်းလိုက်စင်အောင်ပါတခါကြီးလိုက်စင်ပေးချက်လိုက်